ငိုကအေးလူလူပဲပြန်ပြောတယ်။နှင်းကသူ့လက်ထက်ကဒါနဲ့သူ့ကိုသူပြန်ထိုးလိုက်မယ်။သူတို့နဲ့တော့ဘယ်လိုက်မလဲဟ။ကျွန်တော်ကသူ့ကိုစိတ်ကျင်နေတော့မို့နေမယုံဘူးလား။ဟင်မယုံဘူးလား။ချီချီဝေကဝင်ပြောတယ်။ဟုတ်တယ်ကျူကနေနှင်းကိုတိတ်တော့ရှော့မတွက်နဲ့ကျွန်တော်ကမမှုမကုံနဲ့အေးခွက်ကိုယူတောင်းလိုက်တယ်။ဟဲ့အော်ကျူကမကောင်းပါဘူးဟဲ့။ထပ်မလိုက်တာမဟုတ်ဘူး။မမှုဟင်နင်းစီပြူငါ့ကိုဗာပြောသေးလေမမှုနဲ့တီတီဝေတွေ့သွားပါလေသူတို့မျက်လုံးသူတို့မျက်နှာတွေမှာအလွေတကူပောက်ယူလို့မရတဲ့အထိပေတွေဖြန့်ထွက်လာပါလေကျွန်တော်ကဟက်ကနေယူရင်းထိုင်ရကထားလိုက်တယ်ကဲငါသွားတော့မေးတိတိမီပွိုင်ဖွက်ကိုပြန်လျှောက်လာခဲ့တယ်တမျိုးဖြစ်နေတယ်ငူကြည့်တော့ပလက်ဖောင်းဖြူဖြူမို့ကြည့်တော့ကောင်းငင်ဖြူဖြူအဝေးကိုကြည့်တော့မိခိုးဖြူဖြူအနည်းကိုကြည့်တော့နှင်းရင်ဖြူဖြူရှင်တဲမှာတော့နှင်းစီဖြူဖြူတပြင်းတစ်ချက်ကိုခဝဝချလိုက်မိတယ်အချိန်ကညနေခင်းမှာဒဇင်ရဲ့လင်းညိုဆူအေးတဲ့နောက်ဆုံးညနေခင်းကလေးပါအိတ်ဒီနီယာကိုမြောက်ခင်းကလေးကကျွန်တော်တတိထားနေပြီးခဲ့တဲ့မြစ်တင်းနဲ့ဟာခုတော့ပိုးပြီးမွှေ့လာပါပြီဒီကလေးတွေကလေထဲမှာလှပစွာခက်မျိုးရွှင်နေတယ်လက်နှပေးအရင်ပွင့်ပွင့်တွေကလည်းជីမှုជីကွဲပွင့်မြဲပွင့်စွာမကြာမီမှာစီးစာရောက်နေဝီရောမင်းညနေဘာဖြစ်လို့လဲဆိုတဲ့အကြောင်းချက်တွေကိုတွေ့မရပါဘဲနဲ့ကျွန်တော်စိတ်ထဲမှာဝမ်းနည်းတလူလူနာကျင်မြို့ရလာပါတယ်ကြည်နေရင်ကြည်နေရင်ကမျိုးလုံးတွေစုံလုံးကွန်းတော့လောက်အောင်လှရီကောင်းပါလေတိဟသူစီးချောင်းကမူလားအင်းဝင်းမြင့်ရဲ့စကားကိုကောင်းကျင်ပြပြီးဖြည့်တဲ့စုံလုံးဖြည့်လိုက်မိတယ်တချို့တဝက်ဖြတ်သိမ်းပြီးပြီဖြစ်တဲ့မင်းတရဲ့နောက်ဘက်ရေတန်ကြီးတွေကြားမှာနှင်းစီဖြူရက်နေပါတယ်အနဲ့ရောင်လုံးကြီးနဲ့အနဲ့ရောင်တီရှပ်ကိုတွဲဆက်ဝတ်ဆင်ထားပါတယ်ရွှေလိုဝင်းအိနေတဲ့သူ့ရဲ့အသားရည်နဲ့လေးလိုက်ဖက်နေပါတယ်။သူ့ခြေထောက်ကလေးမှာဖက်နဲ့မပါဘူး။စုံနေတဲ့တင်းမြေပွပွပေါ်မှာချစ်ပလာနေ။နင်းနေလျလျမတည့်ရပြီးအဝေးကြီးကိုငင်းနေတယ်။တငယ်ချင်းနဲ့တငယ်ချင်းနှင်းစီဖြူနှကန်းကိုခက်တင်းနှင်းဖိကရင်ကျွန်တော်ခေါင်းငုံပြစ်လိုက်တယ်။တကောင်းမှမခံစားရဘူးတဲ့ရွတ်တွတ်ချောက်ချားဖွယ်ရဝေဒနာဟာရှင်နေမှာစူးရီထွက်တလို့ထွက်လာပါတယ်။ကိုတငယ်ချင်းတွေနဲ့ရှိပကန်ထွက်လာတာပါ။လေပြီးလို့ပြန်တောင်းလာပါပြီဒါပေမဲ့ဒီနောက်မှာရေပတ်သူမရှိပဲလာရထားတဲ့ရေပတ်ခံကားတချို့ရဲ့အဲ့ကားပေါ်ကလူငယ်တချို့ရဲ့နေရာကိုစိုက်ကြည့်ရင်ရေဝေတက်မွနေတဲ့မျိုးလုံးတွေရဲ့ကိုတတိထားမိလို့သူ့ကိုမြင်တာပါစွတ်တင်းကတပြင်းချတယ်လှရဲကွာဒီဟာရေးသွားလောင်ကွာတွားမင်းနဲ့လိုက်မယ်တကယ်ကျွန်တော်ရင်ထဲမှာလင်းလိုက်မှောင်လိုက်ဖြစ်နေတယ်လို့ပဲမျိုးလုံးထဲမှာအမြင်အာရုံတွေပုံဝေတောက်ပါလို့ပင်းသက်ကိုတော့ရှိုက်လိုက်တယ်ဒါပေမဲ့လန်တို့မှာအဲ့ဒီပင်သက်ကဘယ်ရောက်သွားလဲမသိဘူး။တီဟသွားလိုက်ခက်ကစွတင်းကလည်းဆေးဦးလိုပဲတိုက်တွန်းနေ။ဆေးဦးကဒီကားပေါ်မှာတင်လာတဲ့ရေတွေကိုဖလားတစ်လုံးနဲ့ခပ်ပီးတယ်။အဲ့ဒီဖလားတစ်ကနေခက်လောင်ဖို့ပလတ်စတစ်ခွက်တီးတီးလေးတစ်လုံးကိုလည်းထည့်ပီးတယ်။တွက်ကတီဟဆေးဦးပြီးတဲ့ရေဖလားကိုကင်ပြီးကောက်အောက်ရောက်လာတယ်။နင်းစီပြူရှိရာကိုလှမ်းကြည့်တော့သူနဲ့ကျွန်တော်အကြားမှာရွှေရောင်မြူနင်းတွေဝေဝါနေတယ်လို့ပဲ။သူကကျွန်တော်ကိုကျတော့ဆောင်ပေးပြီးရက်နေတယ်ခြေလဲမှန်မှန်နဲ့ရှောက်သွားလိုက်တယ်တခြားချစ်ကားပေါ်ကလူငယ်တွေကလည်းကျွန်တော်ကိုဝိုင်းကြည့်နေကြတယ်တလန်ချင်းလန်သွားရင်နင်းစပြူရဲ့အနီကိုကျွန်တော်ရောက်သွားပါလေသူကတော့လှေလေးမကြည့်လို့ကျွန်တော်ရောက်နေတာကိုလည်းသိပုံမပေါ်ပါဘူးရေပလားကန်ရက်ကကျွန်တော်သူ့ကိုမင်းနေမိတယ်နောက်မှမထီတော့ပြီမလို့ဖလားလေးကရေကိုပလတ်စတစ်ခွက်ကလေးနဲ့ဖက်ပြီးသူ့ခုံးပေါ်ဝါလေးပေါ်ကနေဖြည်းဖြည်းနှင်းနှင်းလောင်းချလိုက်တယ်ယူတီရဲ့ကုန်းခင်ကြီးဟာလာနေကိုထွေးပိုက်ထားရကလူကြသွားတယ်လို့မျိုးနှစ်မောင်နဲ့ဆက်နေခက်တွေဖွားကနေလွင်ဝဲသွားရင်ကျွန်တော်ကိုသူလှည့်ကြည့်တယ်ကျွန်တော်နဲ့မျိုးလုံးချင်းတစ်ဖြက်ဖြက်စုံမိကြတယ်ကျွန်တော်ကိုခောက်ကလေးလင်ပြီးနေပြန်လှည့်ကြည့်နေရကသူ့ခန္ဓာကိုယ်လေးနင်းသက်သွားတယ်လန့်သွားလာရင်သူကကျွန်တော်ကိုကြည့်ရနေပဲခေါင်းကလေးဖြည်းဖြည်းခါတယ်ခုနကနင်းလန့်သွားတယ်လို့ပဲသူကတစ်ချက်မျက်လွာချတယ်ပြီးမှမျိုးလုံးကိုပြန်ဝင်ရင်မဟုတ်ဘူးငါ့ကိုနောက်ကနေရေလောင်းလိုက်တာနင်ပေးဆိုပြီးအလိုလိုတိလိုက်လို့အိုးကျွန်တော်ကဘေဘေရေအောင်မမိကနေနင်းနင်းရေငါဟုတ်တယ်ရေထဲမှာလေပြစ်စစ်တွေပါတယ်လို့ပဲအဲ့ဒါကြောင့်ငါချက်ချင်းပြန်လှည့်ကြည့်လိုက်တာထင်းနေတိုင်းနင်ပေးဖြစ်နေတာကိုအိုးနှစ်ယောက်သားခဏညင်းတက်သွားကြရေပြီးမှကျွန်တော်ကငါတချင်တွေမှာအပြစ်မထွက်တာဘသူမှလည်းရေမလောင်းတာငါနေရှိပြီဒီနေ့တချင်လေဒီနေ့မှငါအပြစ်ထွက်တာငါရေလောင်းတာနင်းတယောက်သေးကိုပဲသူကကျွန်တော်ကိုမြုံတလို့ကြည့်ရင်အင်မတန်စစ်စရာကောင်းတဲ့မြေပြုံးလေးတစ်ခုကိုပြုံးပါလေဟုတ်တယ်ငါတကယ်ပြောတာသူကနှကန်းလေးစူပြပြီးတောင်းရည်ရည်တယ်လေ
Haha, video, ce nume lung te bu, tu sai ce de? Ce nume e ce sunt nabo? Tu mi-e lung li riga, ce lu le la re? Pe tu ca ma, e ce mi-e mi da bu? Ce nume in te ma le, a pia ia ui mong li, o mai la re? Pentru, pentru, li re ma, te sa se pui, li re ma, te pie pie zui? Și pe la riga ii gu, plastic cu acoline capi, tu gu, tu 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 lung li la te? Tu ca, ca ngu ta ie, tu le le mi ia, si tangi te lung gu, le nu li ne, le le tangi re? Iti ma ve, ni ne ce nume ca gu, ca ngu tu pui ta la re? Pe ma li te o ca, pi ca pe toa ie, ce ce a pi toa ba ra? Ni yo ce nume yo, ii bo ma, pu cho a piu nian li re, ca ngu pen gali gu, ni ce ni mi re? Chu ca? Eh? A ce mi ha? Tu du gu lo, shui su ni ba bi? Uwe sa re yi su ni re tu la ha, giri te na i re ca, he le min mi gu, pengen tu pa nang ba re? Tu ga jo re? Tua ro ha? Eh? Tua ro? Tan shi li se bi, e i lu, ce chun ni nui piu ra, chun no nulong da gu, chun pien za tua si ba re? Pa pi lu le? Tua ro su, pa pi pi? Tu ga, en li ti pia bi, chun no gu din din mong tong ni ra wa? Chun no shi ma, yi zu ui tu ni, ni ni gali ka yen ni ya ra gu, tu shi ni ra wa? Chun no ga gang gu nang len bi, hi lai de? E, tua ba mi? Ta pi mi ti ku ro piu ya u mi? A le, ni ni nga ni, tang e zin pi tua bi no? Ha? Chun no ga, tu ne zeno a cha ka kengo pungali gu kao yu lai de, le te ma le pe kain duet zi yin, tu shi ma pi cha lai de. Tu gu mo zi ro tu ne mi lung chen sou ne, ni, hi, nga toa ro mi, e ma, mi lung chen de chep jen sou ne, chen on le tra to, tu ga ui gu ngi bi zi yin ke de, chi ka si pi yau to, si u ga zeno pukong gu tin nin de chep pa de, chen on ro pa zi ka ma ma pio pi cha bu. Thong sen dai ma be, chen on yau toa de chen ma lu si ni ba bi, ta yi dui, toa li la li mi shi de, chen on ha, di di ka ro, yau la ya ba bi. Chen on ru a ta ten zang nu ga si ya ji, pin si yu toa bi re nao bai, piu lo de mui ni bo li ba. Chen on ru zang da hong lui ga, zang si ya ji ye, ing ma be, si ya ji ye, wan yin si ya ma ji, do la yi ye gu, su bang ka ro bu si zin za ba li. Si ya ji ye mui ni bo pi ta lu, chen on ru ting yin zin te o piu lo de, si ya ka ro bo li pi ba li. Yau chen, ing na hui mi ka la gu, len ji lai do, chen on piu toa li. Tu ru ka chen on te so bi, yong ni za ra gu. Chen ni piu ni za lu, chen on yau la gu, tu ru chen chen ma ti za bu. Tike lo lo ni za ra ga, ni mu mu ne, ji ji wi, wu lu lu di lu lu ne, wi shu ni za ra ga, si ya ru, yin du ru, chen on gu mi no, yin du ka o re, he gong tu rong za, pa ke za ku ma la ya ra le, kwa gu bu ma hua ta ke le, ma ta gong ni, mi nu ga yo, pe lu ni ga yong ni ra le, mi nu kong ni go, bu ma thong ta ke le, ha, ti gong ni, chen on ru ye, Ray Pendra sekali jang, kau malih rim je nak show me kau ni. Cici Wei kali, yang mana cikgu kain bi, lu kau ni dong lu ngau de. Cino ka Cici Wei gu tetap lenci bi. Cici Wei kali, yang mana ribari orang yang ni bi gu, ngah pi ti rong ti lai pu. Cici Wei syat tua de, cino gu eri yang mana je bi. Ii, bing bang, ngah yang mana ni ngu misa bi aw me. Cino ka hini lai ye, ni ngu ku ji de, ni ngah mungkin ye ugu mitu ni de. Tetap tetap, mikung mundo tu kenyal ni ikli de Wei lu. Mubane ni ye, ngayau la bi be lu, namu lu lu bi ma, nam to be, ti di li pian ting chung lai nai ni. Ni ga ti ni gu, ni ta da cha pi ao lung ni yin ga, chun no pa wii zi de. Nam to nu bu pian ta ga, tu si bing li ri gu, len ne ta ti yin, chun no pa li la ri, chun no ni, ni lung chan song ni ja ri. Chun mu lu ti mu lu ni, ni yong lu, ni na pian li lai ja ri. Chun no ga ro, la lung pa lu ni, di ting yin zi ma li gu, tu ya tong ya da, shin kong tan si jian me no ba gu. Mumu ga chun no bu mi ri. Juga, ku, langgan si bi lara mula. In, langgan ji gu sedut tapi, kwa si lara do, ho pupo ha. Langgan le wun bi, kong ma ni ni ni, lakan gu jindin sak bi, si lara po. Mumu ga, jina gu mnya sang tu re. Udo do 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 le, ni gong jari mula, jina ma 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 ho la. Se yo ji rui lu do, ma ma, shou tom ni nai pupo ha, te ka te li, gong kai peng na lo do, chida po. Ia ga lue yin, gong ma re. Mumu ga, Yeko adun chobi, jino gu jingi ba bi. Bi, ningu ra mudu ra za bi, tini pari lung ni dili. Nyato ap chito, wei gong ni ra ba bi ha, te cheto, ningu dili ya ra bo. Jiji wi ga, jino gu tukuku piyo mulu, ne kem jini. Ida ni, te cheto, ni ye, jiji wi ye, ni ye gu dili ya ra bo. A lo wai ja re, mingli tanga lung ga, do do lu, wai on ja re, jiji wi ga, kuma dili ya lu, he chu ga. Nin siya ji ni ska li ba li pyo ke bi bla? Shu shin ni ga lu siya ji yin kun de ka wen bi
ရှာကြီးရဲ့ဘာညာတော့မလုပ်ဘူးပေါ့ဟာရှာကြီးကလည်းငါကောင်းကိုလည်းနဲ့ပုတ်ပြီးအိုးချစ်တဲ့ဘေဘာညာပြတ်မပြောပါဘူးရွေရွတနေတော့စကားထိုင်ပြောပြပါပြီဆရာတို့တဟာဟာအော်ရေးကြတယ်ကြည်ကြည်ဝေကတော့နှခင်းကြီးဆူသွားတယ်တော်ပြီဟာညင်ကိုစကားပြောရတာအပေါင်လည်းမတည့်ဘူးနင်းနဲ့ကျွန်တော်မျိုးလုံးချင်းတစ်ခါဆုံကြတယ်ကျွန်တော်ကညင်ကိုရှာထုတ်ပြီးပြောင်းပြလိုက်တယ်နင်ကပြုံးမှုပြုံးညာန
ဖို့ကရင်းမင်းတန်ကြလို့နှင်းကြည့်လိုက်ကြတယ်။ဒါကြောင့်ဒီမှာဆရာကြီးနဲ့ဆရာမကြီးကိုကြိုးကြတော့မယ်။ပြီးမှစားဖို့တောက်ဖို့ပြင်ကြ။လာပြီလာပြီအပေါ်ကိုတဝုံးဝုံးခုန်တက်ကြတယ်။အင်ပြုံမဲဟဲ့အင်ပြုံမဲလို့ငုတ်တယ်။အဆုလိုက်ပြုံလိုက်အရှိကန်းကိုအခုမှပညာဆောင်နဲ့တနုံကမမရဲ့နေရကိုရအောင်လှမ်းဆွဲခဲ့ပါသေးတယ်။အရှိကန်းမှဆရာကြီးတို့ကိုကြိုးဖို့အဆအဆရရပြင်ဆင်ထားပြီးပါပြီ။စနစ်တကျပစစ်တုပ်ထိုင်သူတွေကလည်းထိုင်နေကြပြီကျွန်တော်တို့တွေကသူတို့နောက်မှာအစီအရင်ဝင်ထိုင်ကြတယ်အဲ့ဒီမှာလည်းပညာဆုံးနဲ့ကျွန်တော်ကမတော်တဆလူလူတိုက်ဆိုင်မှုလူလူနဲ့နှင်းပြနာကိတ်ရက်ကိုရောက်သွားပါလေနှင်းကကျွန်တော်ကိုလှစ်ကြည့်ရင်ကျွန်တော်ကအဖြစ်ကင်းစင်တဲ့မျက်နှာမျိုးနဲ့မသိချင်အောင်ဆောင်ပြီးဆရာကြီးတို့ကိုလှမ်းငင်းနေလိုက်တယ်ဆရာကြီးရဲ့ဆရာမကြီးဒေါ်လာကြီးရဲ့သူတို့နဘေးမှာအဲ့ဒီလိုဆရာမဒေါက်ခင်မျိုးတဲ့ရင်သူကဒီပွဲကိုမသိဘူးသူပါသားဆရာကြီးစီလာလေတာရုံးလက်စနဲ့သူ့ကိုပါကြော့ကြတာမကြော့မိမှဆရာကြီးနဲ့ဆရာမကြီးကစကားပြောပါတယ်ဆရာကြီးကတော့လေတန်အေးနဲ့အားလုံးကိုခြုံယုံပြီးဩဝါဒပေးပါတယ်မှတ်သားနိုင်ယူဆရာတွေအများကြီးပါပါတယ်ဒုက္ခမျိုးတန်ကသုံးသားတွေမျက်နှာကိုလိုက်ကြည့်ရင်မြင့်သူကိုတွေ့တော့ဟာငတုတ်ကြီးမို့လားလို့ဘေးကဝင်ပြောပါတယ်သူပြောနေတဲ့စကားကိုဝင်းထုတ်တယ်အောင်မိပြီးဆရာကြီးကဇဝေဇဝနဲ့ဘေးကငတုတ်ကြီးလေးလို့လှစ်မိတယ်ကြည့်ကြရပါသေးတယ်ဒီဆီယမ်မာကြီးဒေါ်လာကြီးစကားပြောတယ်ဆီယမ်မာကြီးရဲ့စကားမှာအာယုံကအာယုံဆိုင်နားထောင်နေတော့ကျွန်တော်ကနှင်းကိုတူတူလေးကပ်ခေါ်လိုက်ပါတယ်နှင်းနှင်းကမကြားပါဘူးမကြားကြအောင်ဆောင်လာလဲဖြစ်နိုင်ပါတယ်ထက်ခေါ်လိုက်တယ်နှင်းကြားတော့တယ်ခုမှမကြားကြအောင်ဆောင်လာလဲဖြစ်နိုင်နေမျက်လုံးတောက်ကပ်ပြီးကျွန်တော်ကိုကြည့်တယ်တူတူပြင်မိတယ်ဘာလဲနှင်းကိတ်ခိုင်းနေတွေ့သည်လားသူကကျွန်တော်ကိုအကိတ်ခတ်တယ်လို့ကြည့်ပါတယ်တွေ့တာပဲသူ့ပေါ်ကငါစီမဟေးပါသူကောင်းစီပေါ်ကမဆီကျင်ရခဲ့တယ်တခါမိသားဘလုံးပွဲကိုသူ့လက်ကြီးတုံးကမဆီကျင်ရခဲ့တာအဲ့ဒါပြင်ပြအောင်မေပေါ်ကဘာယုံလဲပဲနူရောင်သူ့ပေါ်ကမဟုတ်ဘူးအဲ့ဒါငါပေါ်ကဟင်ဟုတ်လားကျွန်တော်နဲ့နင်းနဲ့နင်းနီးလေးကပ်ပြီးတယောက်ကိုတယောက်ကြည့်နေမိကြတယ်သူ့ရဲ့ကိုသေးနယ်လေးကရင်ရင်ရှက်ရှက်ကလေးမွေးလို့ကျွန်တော်စိတ်လုံရှားလာပြီးတပြင်းတစ်ချက်ချမိသေးတယ်သူကစံရကကလေးပြန်တက်တင်အဲ့ရငါ့ဘဝပြန်ပြီးမပေးဘူးဗာမပေးဘူးအောင်မဘာဖြစ်လို့အတန်ကဘေးကိုညှင်းဆွတ်သွားမှဆိုလို့နှစ်ယောက်စလုံးခဏညင်နေလိုက်ကြပါလေပြီးမှနှင်းကကျွန်ုပ်ဘက်ပြန်လှည့်လာတယ်နှကန်းထွတ်ထွတ်လေးကိုဖိကိုက်စိတ်တူပြရင်ဘာဖြစ်လို့ပြန်မပေးရမှာလဲအမတ်တရားဘောဟာနှင်းဘဝကိုငါယူထားမယ်နှင်းကိုဘဝတက်တဲပြန်ဝင်ပြီးမယ်လက်နဲ့ယူဘူးလက်လာလေးပြန်ဝင်ပြီးမယ်လေအောင်မသူရည်ချင်သွားပုံရတယ်ငါကခေါင်းမမစီရင်နင်ဘာတက်နိုင်ပါလေနင်ဘာသာမစီရင်ငါစီးပေးမယ်ဘာငါစီးပေးမယ်လို့နင်မျက်လုံးလေးမှိတ်ထားလीအောင်မသူကပြင်တော့ပြင်ပြို့မလို့ပဲဒါပေမဲ့ကဲအားလုံးကြောက်ကြမယ်အားလုံးကြောက်ဖို့ပြင်ကြလीတယောက်ကရှိကနေတိုင်ပြတာကိုအားလုံးကလိုက်ဆိုပြီးဆရာကြီးဆရာမကြီးနဲ့ဆရာမဒေါက်ခင်မျိုးတင့်ကိုကြောက်ကြတယ်ကြောက်ပြီးလို့လူစုပြန်ခွဲကြတဲ့အခါကျတော့ပညာဆုံးတဲ့ကျွန်တော်ကနင်းနဲ့မဆုံးအောင်ဘေးပောက်ကရှောင်းတော့မှမသိစေရပဲရှောင်းနေလိုက်တယ်။အဲ့ဒီလိုသူ့ကိုဆက်ရနောက်ရတာဘာနဲ့မတူအောင်ကျွန်တော်ရင်းနှီးမှကြည်နူးလှပါတယ်။ဂျူကမြင့်သူကလှမ်းခေါ်တယ်။ကျွန်တော်ကသူ့နားရောက်တော့မင်းကြားပြီးပြီမို့လား။ကျွန်တော်ကသူ့မျက်နှာကိုစိုက်စိုက်ပြင်ကြည့်ရင်အေးကြားပြီးပြီ။ကြည်လာနဲ့သူ့လူမိုင်းအဆုနဲ့ပြဿနာတွေရှုံရင်အကုန်လုံးထောင်ထဲကိုရောက်သွားကြပါပြီ။အဲ့ဒီအကြောင်းကိုပြောနေကြတာပါ။အဲ့ဒီနောက်မှာမြင့်သူဖသားမဆိုင်တဲ့စကားကိုဆက်ပြောတာပါ။မင်းနဲ့နှင်းနဲ့ခင်ခင်မင်းမင်းခေါ်ခေါ်ပြောပြောဖြစ်နေပြီပဲမင်းမမိကြည့်ဘူးလားဘာကိုလဲခူရုံးကတော့မုန်းတယ်ဆိုလို့ဩတခါတခါရင်ကုန်မြင့်လေကောင်မှပြေတော့ရမယ်မသိဖြစ်နေရတာအကြောကတိကတက်နိုင်တဲ့ကိစ္စပါအချိန်ကမိုးလင်းနေနိုင်ကြတော့ဗောရင်ကုန်မြို့တော်ရဲ့စုလီဝင်းကျင်ပလက်ဖောင်းမှာမုန်းမြင့်ထဲလဲနိုင်ရင်ကျွန်တော်ရှုပ်သွားနေတယ်ကျူရှင်တစ်ခုစီလာတာပါစုရဲ့ပုံမှန်တက်နေတာကျူရှင်မှာဒီနေ့ကျမှစုကလာမတက်ပါဘူးအဆောင်မှာဖြစ်သွားရည်တည်ထင်တာပါပဲကျွန်တော်မှသာ
အင်းကိုလည်းမပြောင်းချင်သေးတခြားသွားစရာလည်းမရှိတဲ့အတွက်ဟိုလိုလိုဒီလိုလိုနဲ့ဘောင်းမီထဲလဲနိုင်ပြီးပလက်ဖောင်းပေါ်မှာရှောက်နေရတယ်ချိုကဟင်မူလေတင်ဒီမှာရှုံ့မြတဲ့လက်ရောင်ကြီးတွေလွတ်ဖြာစီးကြလာတယ်နင်းအေးကနဆောင်ပါဦးကျွန်တော်ရွှေ့ဆောင်နေလိုက်တယ်နင်းကကျွန်တော်နားရောက်လာပြီးနင်းဘေးကူသွားမလို့လေဟင်အေးဘေးမှာသွားစရာမရှိဘူးတကယ်ချင်းစီလာတာမတွေ့လို့အေးဟာငါလေးအဲ့ဒီလိုပါပဲငါကတော့တွေ့ခဲ့ပါတယ်သူကအဝါရဝတ်စုံလေးနဲ့ပါတွေ့ရမြင်ရတာသိလာပါတယ်သူရောက်မလာခင်ကဆိုဒီ platform ပေါ်မှာလဲရှောင်နေတဲ့ရုံစုံကောင်းမလေးတွေဟာသူတို့နည်းသူတို့ဟန်နဲ့လှလို့ရင်လို့ပါပဲအခုနှစ်ယောက်လာတော့သူတို့တွေအားနဲ့မြင်ဖြော့ပြီးမျက်စိရှိကပြုတ်သွားပါတယ်ခုကအယမူးနေလို့ဟာဟမ်ကျွန်တော်မျက်လုံးပြုတ်သွားပါတယ်ငမင်ကလေးမေးရတယ်ဘာဖြစ်လို့မူးရတာလဲကျွန်တော်ဖြစ်ပြတ်သွားဝန်ကူကြည့်ပြီးသူကရီးပါတယ်ကျွန်တော်ကလည်းအသက်ရှူရင်းလေတီးတယ်လို့ဖြစ်သွားတာပါချိုရှားတဲ့သူ့ဤတန်လီကနားထောင်လို့တော့ကောင်းလာပါတယ်ငါတငယ်ချင်းကငါ့ကိုလီမိုရီနဲ့အိတ်ခဏပါသူ့မောင်ကြီးအရက်တွေဆက်ထားတဲ့လီမိုရီဖြစ်နေလို့ဟောဗျာလှတော့လှပါတယ်သူမျက်လုံးတွေရှိလေရီဝေနေကျွန်တော်ကမျက်မှောင်ကျုံလိုက်ရင်မျက်စက်ဟာစမ်းသူကပစလီဟပြရတယ်နှကလေးကဝိုက်ဟာထားပြီးကျွန်တော်ကိုကြည့်နေပုံကတိဝင်မျက်နှာမြင်ရင်စင်ပေါ်ကပြုတ်ကျအောင်မှာပါပဲကျွန်တော်ကသူနှကလေးတွေရှိမှမျက်နှာငုံပြီးအနက်ခံလိုက်တယ်"ဝစ်စကီအုပ်စုတွေကဟာ"""အော်ဝစ်စကီဆိုတာလားကျွန်တော်တို့နှစ်ယောက်လုံးလောကကြီးကိုတတိထားဖို့မိနေကြတာလေ"အဲ့ဒါရင်ကုန်မြို့လေးကလူအတော်အလာစီကားတဲ့ platform ပေါ်မှာလူတွေကကျွန်တော်တို့ကိုကွက်ကြီးကွက်ကြီးနဲ့ခွေးရှောင်ထွက်သားရတာပါဒါပေမဲ့သူနဲ့ကျွန်တော်ရဲ့အပြုမူတွေရရိုးရိုးတတမဲသူတို့နားလေကြပါလေလက်တွေပြလို့ကတ်ဝလေးသူတွေကအော်သွားပါလေဗီဒီယိုရိုက်နေတဲ့အောက်မေ့ပြီးကင်မရာလိုက်ရှာသူကလည်းရှာပါသေးတယ်သူကတိတ်လာတဲ့ကောင်မလေးကိုနောက်တစ်ချက်လေးရှိသေးတယ်အစကလေးကပြောမှဖြစ်ပေမဲ့ရှစ်လို့မပြောခဲ့တာပါကျွန်တော်ကလည်းခက်ချော့ချော့ကောင်းလေးတယောက်ဆိုတာသူရဲ့ကျွန်တော်ရဲ့ရှောက်သွားနေလိုက်ကြတယ်ငင်းချစ်တစ်ခုကိုအကွေမှာသူကင်လာတဲ့ကြပြဆောက်လေးတွေကဆိုင်တိတ်ထွက်ကြလာတယ်ကျွန်တော်ကပြောလိုက်တော့သူကခဏလေးကြည့်ပြီးထားလိုက်ပါဟာကောက်နေတော့ပါဘူးသူကဆက်လျှောက်လို့ကျွန်တော်လေးလိုက်လျှောက်ရတာပေါ့မနေနိုင်လို့မိလိုက်မိတယ်ရီးစားတာမို့လားသူကပစက်ပိတ်လို့ဖြေတယ်ဘာတို့ကိုပေးမလို့လဲသူကမျက်စောင်းထိုးပြီးဆူဆူအောင်းအောင်ပြန်ပြောတယ်နင့်ကိုပေးမလို့နင့်ကိုကဲအိုးသူကကျွန်တော်နောက်လို့ပြန်နောက်တာပါဒါပေမဲ့အဲ့ဒီစကားကကျွန်တော်ရင်ကိုဖြန်းကနေအိဆက်သွားစေတယ်ပင်လေရင်နဲ့ခွတ်ဆောင်ခုတ်တာခက်လိုက်ရတယ်လို့ပဲငါမြို့တဲ့အလားလက်မကိုမင်းထမောင်ပြေးလိုက်တဲ့ကြပြဆောက်ခုမှကြပြဆောက်ထဲမှာစပါလက်မဲ့ငါတည်တယ်ဟိုကတော့ခုလောက်ဆိုရင်မြင်းဖက်နေလောက်ပြီးအောက်မိပါပဲရီစာစာတွေဖက်ရတာပြင်းပြီဟာလူရှင်းတဲ့လက်ဖက်ရည်ဆိုင်တစ်ဆိုင်ကိုကျွန်တော်တို့ရောက်သွားကြပါတယ်တောင်ဖက်ကစပွဲတလုံးမှာနှစ်ယောက်သားဝင်ထိုင်ပြီးကျွန်တော်ကစပွဲထိုးလေးကို black coffee မှာတမယာတီညှစ်ထည့်လာပြီးပို့မှလိုက်တယ်ရောက်လာတော့အစ်တော့အရင်ကကြာရင်အေးရတော့ရတယ်ဟုတ်လားတခါမှငါမတော့ဘူးခါရဲမှုတော့ဘာတော့လဲဘာမှမတော့ဘူးရွက်ကွက်ကိုအော်ဆဲနေလိုက်တယ်ရီးပြစ်ကြပါတယ်ဆိုင်ကလူရှင်းလို့ကျွန်တော်တို့အတွက်လွတ်လပ်ပါတယ်တစ်ဖက်တော့မှဇုံတွေတွေထိုင်နေတယ်ကျွန်တော်တို့ကိုကြည့်နေတယ်နင်းကသူ့နောက်ကနိုင်ရင်ကိုခေါင်းလေးမိပြီးညလုံးလေးဆင်းထားလိုက်တယ်ပြီးမျက်နှာကိုလက်ကင်ပေါ်ကနေအုပ်တယ်ကျွန်တော်ကသူ့နှာခေါင်းဝကိုရှူစေးဘူးလေးတစ်ပေးလိုက်တော့သူ့မျက်လုံးတွေပြန်ပွင့်လာတယ်ကျွန်တော်လက်ထဲကဖက်ဖူးရောင်ရှူစေးဘူးလေးကိုဆွဲယူပြီးသူ့ဘာသာရှူတယ်နင်းနင်းကလေးနေပြီးသူ့အမှုပြေအောင်ဖြစ်နေတယ်ကျွန်တော်လေးဆိုင်နေရမှာကက်ထားတဲ့နိုင်ငံသားရုပ်ရှင်ကြီးညာလေးကိုရှုပ်ကြည့်နေလိုက်တယ်။ဂျပန်နင်ဂျာကတခါရဲ့ကျညာကိုကျွန်တော်တည်တည်ဆဆာလှမ်းကြည့်နေတော့သူကနင့်ကိုကေခိုင်ကပြောတယ်။နင်ကဆာမူရိုက်နဲ့တူတယ်ကျွန်တော်မျက်မှောင်ကျုပ်သွားမိတယ်။ငါကလည်းပြန်ပြောလိုက်တယ်။အေးဟုတ်တယ်။ဆာမူရိုက်တွေကမျက်နှာတကြီးတွေဖြစ်နေပြီးတိဟတ်တကရင်းနှီးတက်တာတခုပဲကွာလေလို့နင့်ကိုတွေ့ရတာဆာမူရိုက်တက်ကိုတွေ့ရတယ်လို့ပဲငါလည်းခံစားမရဘူးလေလို့နင့်ရင်ရှင်တဲ့မှာသမှုရိယာကျူတွေရှုပ်ထေးလွန့်လွန့်လာခဲ့ပြီးစပွဲဘော်ကကော်ဖီပန်ကန်လေးကိုစိုက်တည်ရင်ချစ်တယ်နင်းရဲ့နှစ်ခမ်းလို့ယုံအတမထွက်ပေးနှီးမိတာပါပြုံးလေးလေးမျက်နှာနဲ့တူတူကလေးတူမိတယ်နင်းကော်ဖီပန်ကန်ကိုဘာတွေပြောနေတာလဲနင်းကြားလို့လားသူ့မျက်နှာတမျိုးလေးဖြစ်နေပါတယ်ကြားတာပေါ့ဟာကျွန်တော်ဘာပြောရမလဲမသိတော့ဘူးဖော်ပြလို့မရအောင်ရှင်နေမှာလုခတ်သွားပြီးစိတ်တည်တည်လို့ဖြစ်သွားတယ်စိတ်ကိုတင်းပြီးသူ့ကိုပြန်ကြည့်လိုက်တယ်နင်းရဲ့သူကကျွန်တော်မျက်လုံးထဲကိုစိုက်ကြည့်နေတယ်ကျွန်တော်မျက်လုံးထဲကိုစိုက်ကြည့်တာဟာကျွန်တော်ရင်ထဲကိုစဉ်ကြည့်တာပါပဲကျွန်တော်တိခုံနှုံးတွေမြင်လာတယ်သူမေးတယ်လို့ပဲသူ့ကိုတူတူလေးပြန်မေးလိုက်တယ်နင်တကယ်ကြားတာလားသူကသူ့လက်ထက်ကရှူစေးဘူးလေးကိုကြည့်နေရင်အင်းနင်တကယ်လေးမကြားမင်းနေကြားတယ်ဆိုတန်ရှိကလေးဆွဲပြီးအဲ့ဒီလိုသူချွတ်ချွတ်နှွဲ့နှွဲ့ပြောတဲ့အခါကျွန်တော်ဟာအတူတရာတောင်ထိပ်ဖျားကနေအကူငုံကြည့်မိတူလို့အသေးသေးချာဖြစ်လာပါတယ်ငါပြောတာအတမ်းမထွက်ပဲသူက
စိတ်မရှိတဲ့အမူအရာပြပါလေရှူစည်းဘူးလေးကိုစပွဲပေါ်ခွက်ကနေပြန်ချလိုက်ရင်ဟမ်မသိရင်ခတ်မယ်အိုးတောင်ထိပ်ကငုံကြည့်နေတဲ့ကောင်းတောင်တောင်အောက်ကိုပြုတ်ကျတော့တာပါပဲလေတဖူးဖူးလူနဲ့ဝိညာဉ်တလွင်လွင်တလူးလူးခြေပြားလက်ဖြားတွေအေးဆန်းလေချောင်းထဲမှာချောက်ကန်နာခြင်းကျွန်တော်တစုံတရာပြောဖို့ပြင်လိုက်တယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲသူကတပြင်းနဲ့အတူပြန်ကြရအောင်ကွာလို့ပြောပြီးနေပါပြီကျောင်းရှိမှာပါကျွန်တော်တယောက်ထင်ခေါင်းကုန်းရှောင်းလာနေတော့ကိုတီဟမောကြည့်လိုက်တော့ကေခိုင်ရဲ့ကျောင်းသူတယောက်ရဲ့ဘူးစတုကပြားစရာအုပ်စုရဲ့ကိုတီဟကကေခိုင်တို့ကိုမမြင်ကြအောင်ဆောင်းတော့လာမို့လားကေခိုင်ကတိုက်စစ်နဲ့စတင်နှုတ်ဆက်ပါတယ်ဟုတ်ဘူးတကယ်ကိုမမြင်တာပါအစိုးကြီးကလေးကမြင်အဝေးကြီးကလေးကပြန်ခွေတော့မှာပေါ့သူတို့တအုပ်စုလုံးရည်ကြပါတယ်အရင်ဆုံးကြတော့ကေခိုင်ကပဲမြပြန်နေ့ဝင်နေ့ကိုကိုတီဟလာမင်းမို့လားကျွန်တော်ရင်ဒီကနေ့ခုံသွားပါတယ်ဘယ်ချိန်လဲဖိဆာမှာပါတယ်လေကိုတီဟရဲ့သူမွေးတဲ့အချိန်ည9နာရီခွဲဟုတ်လားကျွန်တော်ကဖိတ်စာကိုမရသေးဘူးပြီးလိမ့်မယ်ပြီးလိမ့်မယ်ဖိတ်စာမှာနံပါတ်ကလေးတွေပါတယ်သူကလက်ဆောင်ပစ္စည်းတွေကိုမေးဖောက်ပြီးအဲ့နံပါတ်အတိုင်းပေးမှာအော်ကိုတီဟအခုပြင်ရင်တော့အိမ်မှာဖိတ်စာရောက်နေလောက်ပြီလာခင်တော့ကိုတီဟဆက်ဆက်လာခဲ့အဲ့ဒီနောက်လူချင်းခွဲလိုက်ကြတယ်ကျွန်တော်စိတ်ထဲမှာမဆူတလောက်လှူရှားမှုရှိတယ်သူမွေးနေ့အတွက်ကျွန်တော်ဘာလက်ဆောင်ပေးရင်ကောင်းမလဲကျွန်တော်ဖိတ်စာနံပါတ်ကရောဘယ်လောက်ကြပြီးကျွန်တော်ကဘာလက်ဆောင်ပြင်ရမလဲကျွန်တော်အတွေ့အကိုလီလီခက်ချင်းချင်းဝင်တိုက်သွားကြလေ။နှစ်ဖြန်ကအခန်းတုံးဘီတုံးမမရှုံးကြမဲ့ပုံမျိုးနဲ့တန်ရုံးစင်ကျူးတွေခိုင်မြဲအနေရကြရအောင်မနော်ဟယ်ရီပန်လီလန်ခွေထို့သောနှစ်ဖြန်ကဤလရောင်ကြီးဦးတီကင်းကောဝစ်ဆယ်များဆူလူကစီးကြလာပြီဖြစ်၏။လရောင်မှိုင်မှိုင်များကြားမှပြန်တန်းတော်လာနေကြတော့ညူနှင်းပြပြတို့ကပြပြင်းစွာမမြင်ရသည့်တိုင်အောင်တိတ်လာ၏။တတုံတုံတိုက်တော်လီစီကအောင်မေအလွဲများကိုနျူကလ িয়ার ဘုံးတခွင်လိုကြေးထား၏ဘဝမှာတညလောက်တော့ပောက်ကွဲလူလေးခွင်ကိုလူချင်းသည်ထုံညသည်လာ၏သူတော့ထုံညသည်မလှပတော့ပါကောင်းငင်ဖီယာ၏လက်ချောင်းများကြားမှာရှောစင်လွတ်ကြတော့အနဲ့ရောင်ဖိတချက်ပမာထုံညသည်မိုက်မောင်ခေါင်ခိုက်ကာလာ၏ထုံညသည်ကချေတဲ့အစင်းကိုဆောင်ကညနာမှာဇဘဝလွှမ်းထသည်ညနာကိုလက်နှစ်အုပ်ထားလိုက်ပြီးကြားကရွှန်းတောက်သောတနခါရက်နဲ့ပပကလေးကိုရှူရှက်မိသည်လူမိုက်ကိုရှာသောရေထဲမှတွေ့၏ထူလူမိုက်ကထူရီကိုလက်ခုပ်ဖြင့်ဆေးတုပ်ပြဲ၏ထို့အတွက်သူဒူးထောက်ခဲ့ရသည်သည်သူပါသူကြီးစံမှန်ထားသောအိမ်မက်တစ်ခုပြုတ်ကျလာသည်ထိုအိမ်မက်သည်ရေဟတ်တက်ကွင်း၏အိုးအိမ်မက်ရင်ကွယ်ဟာဟိတ်ကောင်ကျွန်တော်ကိုမြင်တော့ဈေးရအံ့ဩသွားသည်မင်းဘယ်ကိုလာတာလဲဘယ်လာရမလဲကွာမင်းစီကိုလာလေတာဗောအောင်မထူထူဆန်းဆန်းကျွန်တော်တို့တငယ်ချင်းတွေစင်ရင်အောင်ကြတော့စစ်တက်ကတူကိုအလုံးရင်နဲ့ရောက်ကြပါလေအိမ်ထဲမှာနှင်းပါတယ်လို့ဇီယာလေးပါလေဇီယာကသူ့စီလာလေးဖို့သူ့ကြောင့်ကိုလိုက်ခဲ့ဖို့ခေါ်ပေါင်းရပါပြီကျွန်တော်ကသာညင်ညင်မညင်ရင်လည်းမကြတဲ့အောင်ဆောင်နေခဲ့တာခုကျွန်တော်ရောက်လာတော့ဇီယာအတွက်ထူးဆန်းသွားတယ်လာကွာကင်တင်းသွားရအောင်ကျွန်တော်တို့ကင်တင်းစီထွက်ခဲ့ကြတယ်စကားတပြောပြောရှောက်လာခဲ့ရင်ဟောဟောဟာနေ့ောက်စလုံးဒီပြိုင်နေအာမရိတန်ထွက်သွားရတာကနင်းတို့နဲ့ဆက်ဆက်မြိုက်မြိုက်ဆုံးလိုက်ရလာလို့ပါပဲကျွန်တော်ယင်းနေ့မှာစုကနေနာတလူလေးဖြစ်သွားတယ်ကျွန်တော်သူ့ကိုတွေ့လဲတွေ့ချင်တယ်တွေ့လည်းမတွေ့ချင်ဘူးအခုတွေ့တယ်ရှင်လေးကိုရွှေရောင်အစိတ်တစ်ဆက်ကျလာတယ်လို့ခင်စားရတယ်သူတိတ်လာတယ်နောက်ပြီးသူ့အဖေကထုမြင့်ကြောက်ခေါင်းဖြစ်နေတယ်နင်းဒီနေ့မူအောင်လားတိပြီပြီလားနင်းကျွန်တော်ကိုခက်တီတီနဲ့တစ်ချက်ကြည့်ပြီးဗာလေးဆိုတဲ့အမူအရာနဲ့ဇေယျကိုမြစ်ဆက်ပြပါတယ်ဒီကောင်ကလေးကြောင့်ကိုလာလေလို့ဟာကျွန်တော်ခေါင်းကုပ်မိလိုက်တယ်ဇေယျရင်နေတာကိုနင်းကလိုက်မရည်ပါဘူးမထူးဆန်းလာတဲ့လေတဲ့နင်းကသူ့ကိုဒူးကြောင့်နဲ့လိုက်ပြပြီးပြီလားသူမကြည့်ဘူးလေဟာနင့်ကောင်ကငါခုနကလေးကပြောပါလေသူကစိတ်ဝင်စားဘူးနင့်ကောင်နဲ့ကျွန်တော်မြေပြုံးပြုံးမိတယ်အဲ့ထက်က secret ကိုထုတ်လိုက်တယ်သူမြေတူခေါင်ရဲ့လက်ချောင်းမှာလေမိမိညရသည်တဲ့ secret တစ်လစ်ကိုညှက်ထားတယ်သူကျွန်တော်နဲ့ဇေယျကိုမကြည့်ဘူးကျွန်တော်ကလည်းကျွန်တော်မှန်းတတိမထားမိသေးဘူးအမှတ်တမိပါပဲကျွန်တော် secret ကိုမိညီတော့သူ secret ကိုတတိတရဖြစ်ပြီးအေးဗျာမိတူတူလောက်သူရှေ့ကိုတွတ်ပက်လာတယ်ငုတ်လာတဲ့ညနာအနားမှာမိချစ်ကိုအလိုက်တင်ထက်ချက်ပေးလိုက်တယ်ဒါပေမဲ့သူ့ညနာကိုနောက်ပြန်ဆွဲယူသွားပါတယ်ညနာကမအီမတာဖြစ်သွားပြီးဘေဘီကိုဟူလူလူဒီလူလူကြည့်ပါတယ်အခုမှသူကျွန်တော်ကိုမှတ်မိသွားတာပါကျွန်တော်ကိုခုထိကြည်လင်မုံမရပါဘူးကျွန်တော်မှန်းတီတော့မိတော်မညီတော်ပဲဘေးကဖြစ်သွားတဲ့ secret တဲလေးကိုလှမ်းခေါ်ပါတယ်ကောင်လေးက secret ဘက်မှာမိချစ်ထိတ်ထားတယ်ဒါပေမဲ့သူခေါ်ရာကိုမသိလိုက်ဖဲကြော်သွားတယ်ကျွန်တော်ကမိတောက်နေတဲ့မိချစ်ကိုကန်ထားရပါစီရနေနှင်းကပြိုလက်ဆက်စကားတွေရက်ပြီးကျွန်ုပ်ကိုကြည့်နေတယ်။ထူးမြတ်ကြောက်ခေါင်ကမကောင်းတက်လို့လက်ရိုးရတဲ့ပုံစံမျိုးနဲ့ကျွန်ုပ်မိချစ်ကနေမိပြည့်နှိပါတယ်။ဒါပေမဲ့မိဆွဲလူဆွဲခင်မှာဖ
ဖူးကျွန်တော်ကမီတက်ကိုအုပ်ပစ်လိုက်တယ်မိငိမ့်သွားတယ်အေးသူ့ကြောင့်သွားတယ်ကျွန်တော်ကိုမော်ကြည့်တော့ကျွန်တော်ကသူ့ငေါက်ကိုမိငေါက်ပြလိုက်တယ် secret deli ကကြော်သွားပြီးမှသူ့ comment လို့ပြန်လှည့်လာပြီးသူ့ဘေးနာပြန်ရောက်နေပါတယ်အော်သူနဲ့ကြောက်ခံကကျွန်တော်ကိုတစ်ချက်ကြည့်ပြီး secret deli စီကမိညီပါတယ်ဒါရီမင်းကတော့ဇီးရရဲ့မျက်နှာမှာအရေးအယံတစ်မျိုးထင်ဟပ်လာတယ်နှင်းကလည်းမျက်တောင်တစ်ဖက်ဖက်ခက်နေပါတယ်ဇီးရကိုကျွန်တော်ကတွားကြမယ်ပြောလိုက်ပါတယ်ဇီးရကကင်းနှင်းငါတို့တွားတော့မယ်အော်အေးကျွန်တော်ကနှင်းကိုကြည့်တော့သူကလေးပြင်ကြည့်တယ်ဒါဟာအခုတွေ့ဆုံမှုရဲ့ပထမဆုံးနဲ့နောက်ဆုံးမျိုးလုံးချင်းဆုံတာပါပဲကျွန်တော်တို့ထွက်လာခဲ့ကြတယ်လက်မှာဇီးရကလည်းနှိမ့်နေတယ်မြောက်ကတိတ်ဆိတ်လို့ပေါ့ဖြစ်ချင်တော့အိမ်ဒီကဇီးရစီကအပြန်လက်မှာကျွန်တော်ကိုနောက်ကနေကာလီတစီမင်းဆောက်ပါတယ်ကျွန်တော်ကအတွင်းလူနေတော့ကောင်းဟွန်တန်ကိုမကြလိုက်မိဘူးကြီးကြီးကျယ်ကျယ်တော့ဘာမှမခံလိုက်ရပါဘူးပို့ယုံပြေယုံပါပဲကျွန်တော်လမ်းပြီးအခုမှဝင်ထိုင်လိုက်တော့ကောင်းမောင်နဲ့အန်ကယ်ကဆင်လာပြီးပြုရှာပါတယ်မင်းကောင်ကတခုခုလို့ပြပမိတယ်ကျွန်တော်ကဒါရိုဂျီနီစတိုင်နဲ့အဲ့ဒါဆိုလဲတခုပါပဲကျွန်တော်ဘာသာလွတ်လွတ်လပ်လပ်နေချင်လို့အန်ကယ်ထွက်သွားပြီပါလို့ပြောလိုက်တယ်ကိုကြည့်တီဗီမှာထွက်သွားလေသူထွက်သွားမှကျွန်တော်လဲတင်မကိုလက်နဲ့ပိုရင်းနှင်းကိုဆက်လွှဲနေလိုက်တယ်။နှင်းကကိုဒုက္ခပြလို့မာတယ်နှင်းလို့ငါပြောနေတော့မှနှင်းဝင်မနှောက်ရဘူးနော်မပြောင်ရဘူး။ဈာဖြတ်မမီရဘူး။မပြီးခင်ထထွက်မသွားရဘူး။အဲ့လိုမှမဟုတ်ဘူးဆိုရင်ငါကလည်းမပြောတော့ဘူး။နောက်မှလာပြီးငိုးကြည့်ကြည့်ဝေးရဲ့ငါတောင်းပန်ပါလေ။ပြုတ်ပြပါဆိုလို့လဲငါမပြောတော့ဘူး။အေးဟုတ်ပြီနော်ဒါပဲနေ့မွေးနေ့ပွဲကိုနင်မလာဘူးလေတငယ်ချင်းတွေစုံစုံလင်းလင်းပြပြပွားပွားတွေ့ကြရပါမယ်နင်ကတော့မပါဘူးပထမတော့မတို့ကကိစ္စတခုခုရှိလို့နင်မလာတာအောက်မေ့နေတာဒါပေမဲ့နောက်တည့်ရက်နေ့ရက်အတွင်းမှာနင်ကမဖိတ်လို့ဆိုတာငါကြားလိုက်တယ်ငါအတော်စိတ်မကောင်းဘူးနင်ကနင်ကိုစိတ်နေဆိုရင်တောင်းငါမှနင်တို့ကိုပြောပြစီရအကြောင်းတွေရှိလာတယ်အခုအဲ့ဒါကိုငါပြောပြမယ်တို့ရဲ့တတန်းကြောင့်ကိုသူပြောင်းလာတာကနေစပြောရမှာပဲတို့ကြောင့်ကိုသူရောက်ရောက်ချင်းမှာစကြုံတွေ့ခဲ့ရတဲ့တောင်းသားကနင်ပဲတဲ့ငါကိုအဲ့ဒီလိုပြောပြဘူးလေသူစက်တွေ့ရခရေကနင်ဟာတော်လေးတော်ဆိုလေဆိုရေးလေးရေးလေးကောင်းဆိုတာသူနားလေခဲ့တယ်နင်အနောက်ပြောင်းတန်လွန်တာကိုတွေ့တော့သူကမိတယ်အဲ့ဒီလိုရီစရာတွေချုပ်တွေလုံလုံလို့ဂျူကားလိုခေါ်လာလာလေငါကမဟုတ်ဘူးဖိချက်သေးကဂျူကားလိုနင်ဟာရင်းမှာတုံးလို့ရလို့ဆွေစုံတော်လို့ဂျူကားခေါ်တာဆိုတော့သူအတော်အံ့ဩသွားတယ်သူကတိတ်လာရင်မင်းကလေးချင်းကတော့ငင်းယူရတယ်ကျောင်းသားတွေကသူ့ကိုစိတ်ကူးရင်ကြတယ်ဒါပေမဲ့ဘာဖြစ်လို့လဲမသိဘူးအဲ့ဒီထဲမှာနင်ကမပါဘူးအဲ့ဒါကိုသူကောင်းကောင်းတတိထားမိတယ်နောက်တော့ငါလေးတတိထားမိလာတယ်နင်နဲ့သူ့ကိုငါဘေးကလိလာနေခဲ့တယ်နင်တိတဲ့အတိုင်းနင်ရဲ့အဖေကကုမ္ပဏီပိုင်ရှင်တတိကြီးတယောက်ပေါ့တိတ်တော်တိတ်ထက်တဲ့ပုဂ္ဂိုလ်ကြီးပေါ့နင်ကိုလေသူကောင်းကောင်းပြောထောင်ပေးနိုင်ခဲ့တယ်တော်ရည်နေရာမှာသူ့အဖေကိုမိတဲ့နင်ဟာထက်တဲ့နေရာမှာလေအဲ့ဒီတိုင်းပဲသူစီကိုရီးစားစားရီတအားလာတယ်ဒါပေမဲ့သူကလုံးဝစိတ်ဝင်စားဘူးသူတင်ကြီးလေးစားတဲ့ယောက်ျားလေးဟာမရှိတလောက်ရှားတယ်လို့သူကပြောတယ်။ငါတီးတလောက်တော့နင်းတယောက်ပဲရှိတယ်။ဒီနေ့မှသူ့စီကိုရီးစားစားတစောင်းလာတယ်။ဖြစ်ကနေသူဖွင့်လိုက်တာမှသူရောငါရောစိတ်လုံရှားသွားတယ်။လေရည်ကနင်းလိုက်ရင်နင်းဦးနေဦးဘာမှဝင်မပြောနဲ့ငါပြောတာကိုနားထောင်။ဟုတ်ပါတယ်နင်းစာမဟုတ်ဘူး။လေရည်ကနင်းလိုက်ရင်စာကသူများစာဖြစ်နေတာကိုသူများရီးစားစာကိုနင်းကချော့ကူးပစ်လိုက်တာဖြစ်နေတယ်။ငါတို့နှင်းကိုစားစိတ်ထဲမှာတမျိုးကြီးဖြစ်သွားသေးတယ်။နောက်ပိုင်းလဲအဲ့လူစားတွေထက်ထက်ရောက်လာတယ်။လေကြီးကတော့နစ်လေကြီးဆိုတော့နှတာပေါ့ဟာ။အောက်ကနမင်းနဲ့လက်မှတ်ကတော့တမျိုးပြီးတမျိုး၊တယောက်ပြီးတယောက်ပေါ့။နှင်းကပြုံးနေသူကသူ့ရဲ့အပြုံးမှာနှာချင်မှုတမျိုးပါနေတယ်ဆိုတာငါထင်တယ်။နှင်းကတော့ဘာရင်မဟုတ်ဘူး။တခြားကောင်တွေကဒီကြီးစားစာလေးကိုလက်အောင်ကူပေးစက်မှာဆိုရင်ကူပေးလိုက်တာပဲ။အဲ့ဒီစားလေးဟာနင်းနဲ့နှင်းကိုနင်းမလို့နဲ့ဝေးသွားစေတာပဲလို့ငါထင်တယ်။နင်းကနင်းကိုမုံသွားတယ်။ဒါပေမဲ့ခုနောက်ပိုင်းမှာနင်းနဲ့နင်းနဲ့ရင်းနှီးနှီးဆက်ဆံလာကြတယ်။ငါဝမ်းသာတယ်။ဒါပေမဲ့ပြဿနာကပေါ်လာပြန်ရောခိခိုင်ဆူတဲ့ကောင်မလေးကနင်းကိုကြိုက်နေတယ်လို့ပဲ။နင်းစီမှနင်းအကြောင်းနေလိမ့်လိမ့်မိတယ်။နင်းတပြင်းချရမှာပေါ့။သူ့မွေးနေ့မှာနင်းကိုမဖိတ်တာဟာ။အင်းတူဝီချူကရဲ့ငါလေးစက်မပြောတတ်တော့ဘူး။နင်းနဲ့ကျွန်တော်စကားတွေအများကြီးပြောကြပါသေးတယ်။သူကအဖြူရောင်နင်းစီတပွင့်ပန်ထား၏။ကံကလေးငေးဆောင်ကကျွန်တော်ကိုပြုံးကြည့်ပြသည်သိချစ်စရာကောင်းလေသည်မိโกပွင့်တွင်မိုးလုံရနေသည်မိโกပွင့်ဤရင်းနှံကလေးပထောက်ပန်းရင်းနှံလိုဝှေ့ပြတင်းပြက်နေ၏သူနှင့်ကျွန်တော်တောင်ဆက်မှရှင်တွဲကထိုင်နေကြသည်မိုးပေါ်မှာတင်ဖြူတွေကနူးညံ့စွာမျိုးရွှေနေကြ၏အမျိုးမြင်မတီသောငှက်ကလေးများခင်မင်ဖွဲရာပြင်းထန်သွားကြ၏ဒီစီးတဲ့မှာနှိမ့်နှမောင်သောစံကီတာများလွန်လွန်းနေ၏
anu pinya san swa tu taik la ba di ni ba le thu mya ji tan do khun tou thu dan ni tu ne khan la du i phane mu atet pinya chao chu yi ji ini di